မရှိခဲ့မင်းပြတဲ့အမုန်းနဲ့နှွေတဲ့အလူလေးငါမတယောက်ထဲခံစားစေခံဝင်မြောင်လုံးတဲ့အလားကြောင့်ဖြူဝဲတဲ့ငါရဲ့ဘဝကိုလှည့်စားပြီးအသုံးချခဲ့တဲ့နေ့ရဲ့မာယာများရဲ့အဘွားနုံနဲ့နိကပ်လို့လဲဤလုံးနဲ့တော်ကြီးရင်ထဲကိုပြစ်တဲ့ပိုပဲငါအုံနောက်ထဲကိုနစ်စည်းကမ်းချက်တွေမူလီလို့ရွက်ခဲ့တယ်လို့ဟဲ့နေကြရင်လက်ခံမယ်နော်ချစ်တဲ့ကိုနဲ့အဲ့လိုပြောပြီးထားသွားရင်ဒီလိုပဲကွာနင်ပြန်လာရင်လက်ခံမေးမယ်ကြီးညိုတဲ့ငါကြောက်ကဲ့နှလုံးသားတော့ခတ်ပြီးသိမ်းသွားပြီဗီဒီယိုထဲမှာ yo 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 ဗီဒီယိုထဲမှာမေးပြောပြင်းလိုက်ပြီးအချင်းရဲ့ပေးစိတ်ချစ်ခဲ့ပြီမေးเมื่อเวทว่าขวางแดนตะลั่นในสิทธิ์กูงามมเนงาลอกชิดแต่เตตุกมาเนี่ยมายาเมียเกจิตและสันนัตโบชีโบซาสีมงเมียซินซาแรงโกจิมเมแมงาตีปยงทามิงคณะลาบีโคลนตัวงายาอินลงดาเปลี่ยนด้วยมิงาอภิกะกบาดีชนมาเยอမနေ့ကငါအလွန်အဲ့ဒီအတိုင်းလဲဒီနေ့အမောငါဒဲမရှင်းနိုင်ခဲ့မင်းရဲ့ဓာတ်ပုံလေးကြည့်ပြီးကြောက်ခံစားလဲညဘက်တွေနိုင်အောင်ထွက်ပါနဲ့လို့ထုတ်ပြန်သွားခဲ့နေမရှိတော့မလာတော့ဘူးရုံနံများလဲငါတင်ဝင်းကြီးအဖြစ်နေပြရတယ်မင်းခန့်ရဲ့အုတ်နီယံကြားတဲ့မင်းရဲ့မုံတရားငါ့ကိုရောင်းတာပဲဟော့တီးရရှုံးသမား1500ချစ်ကိုလောင်းတာလဲနစ်ထွက်ဆို fight do it ရာကအပေါင်းပါပဲနစ်ထွက်ဆိုငါနှလုံးသားစောက်ကြောတင်းကမေးလို့မရအောင်ကောင်းပါလေနင်ပြောရဲ့စကားရင်ငါယင်တဲ့အစိမ့်လိုက်ဝင်လဲခြားသူရဲ့ရှင်ဘတ်ထဲကိုမရင်လိုက်ခြင်းနဲ့နစ်ချစ်ကမြေကွက်ဆိုရင်တန်ရောတင်ဂျိုးနဲ့ချန်ကက်ကငါကိုရတိမ့်ပိုက်ချင်းမေးပြောပြင်းလိုက်ပြီးအချင်းရဲ့ပေးစိတ်ချစ်ခဲ့ပြီမေးနေဝေးထွက်ခွာခဲ့ဒန်တလွန်တဲ့စိတ်ကငါမုန်းနေဟောငါလောက်ချစ်တဲ့သူကမနေမယားများခဲ့